မင်္ဂလာပါရှင်ဒီကနေ့ရရှိထားတဲ့စက်တောင်းစင်းစင်းနှောင်းဆန်စင်းနှောင်းရွှေစင်းနှောင်းနဲ့ငွေလဲလှယ်မှုစင်းနှောင်းတွေကိုတင်ဆက်ပေးသွားမှာပါပထမဆုံးအနေနဲ့ရန်ကုန်မြို့မှာရောင်းချပေးနေတဲ့စက်တောင်းစင်းစင်းနှောင်းတွေကိုပြောပြပေးသွားမှာဖြစ်ပါတယ်92တလီတာကို2035ကျပ်95တလီတာကို2135ကျပ်ဒီဇယ်တလီတာကို1940ကျပ်ပရီမီယံဒီဇယ်လီတာကတော့2020ကျပ်ရှိပါတယ်။အခုပြောပြပေးသွားတဲ့စက်တောင်းစီဈေးနှုန်းတွေကတော့ Max Energy ရဲ့ဒီကနေ့ရောင်းချပေးနေတဲ့ဈေးနှုန်းတွေပဲဖြစ်ပါရဲ့ရှင်။မြန်မာနိုင်ငံစံတဘာကုန်တယ်များအတင်ရဲ့ထုတ်ပြန်ထားတဲ့စံတဘာဈေးနှုန်းတွေကတော့ပေါ်ဆန်108ပေါင်တဲကို9500ကျပ်မှ13000ကျပ်။ပေါ်ဆန်ရှယ်တဲကို15500ကျပ်မှ18000ကျပ်။ဂျားပြည့်ရှယ်တဲကတော့9000ကျပ်မှ9200ကျပ်။ခဏရှယ်တဲကို9500ကျပ်မှ9800ကျပ်ရက်90ရှယ်ကတော့9100ကျပ်မှ9400ကျပ်ရှိပါတယ်။တီးထက်ရှယ်တဲကို6200ကျပ်မှ6400ကျပ်ရှိပါတယ်ရှင်။ဒီကနေ့မနက်ရရှိထားတဲ့ရွှေပေါက်ဈေးကတော့ Academy မီလီရွှေတစ်ချက်သားကို23400ကျပ်ရှိပါတယ်။ကမ္ဘာရွှေသိန်းနှုန်းကတော့တအောင်ဆောက်ကို1956ဒေါ်လာရှိပါတယ်။ရန်ကုန်တိုင်းဒေသကြီးရွှေလုပ်ငန်းရှင်များအသင်းရဲ့ဈေးနှုန်းတွေကိုပြောပြပေးကြတာပါ။အပြင်ပေါက်ဈေးကတော့ Academy မီလီရွှေတစ်ချက်သားကို7,300အထိရှိနေပါတယ်ရှင်။စစ်ကောင်စီလက်အောက်ခံဗဟိုဘဏ်ရဲ့ဒီကနေ့မနက်ရရှိထားတဲ့ငွေလဲလှယ်မှုနှုန်းတွေကတော့ American ဒေါ်လာကို2100ကျပ်တယူရိုကတော့2259ကျပ်စင်ကာပူကတော့1562ကျပ်မလေးရှားရင်းကစ်ကတော့455ကျပ်တရုတ်ယွမ်294ကျပ်ဂျပန်ယန်ကတော့15ကျပ်ထိုင်းငွေတစ်ပတ်ကို60ကျပ်ရှိပါတယ်ရှင်အမျိုးသားညွတ်ရဲဆိုရ NUG ရဲ့ငွေလဲလှယ်မှုနှုန်းတွေကတော့ American Dollar ကို3010ကျပ်တယူရိုကို3220ကျပ်စင်ကာပူကတော့2240ကျပ်ထိုင်းဘတ်ငွေကတော့86ကျပ်ရှိပါတယ်ရှင်ဒီကနေ့ရရှိထားတဲ့စက်တောင်းစီဈေးနှုန်းဆန်ဈေးနှုန်းရွှေဈေးနှုန်းနဲ့ငွေလဲလှယ်မှုဈေးနှုန်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ရှင်